င်္ဂလာပါဆီယာမာယူမှုဖြစ်ပါတယ်ဒီနေ့ဆီယာမာကတတမီမီလေးတို့တွေကိုဇန်နဝါရီလ4ရက်နေ့မှာကြားရောက်မယ်မြန်မာနိုင်ငံရဲ့လွတ်လပ်ရေးနေ့ကိုဂုဏ်ပြုတဲ့အနေနဲ့ကြပြားလေးတစ်ပုဒ်တင်ကြားပေးမှာဖြစ်ပါတယ်လွတ်လပ်ရေးအတွက်ကြိုးပမ်းဆောင်ဘိုးချုပ်တို့ကောင်းဆောင်အသက်ကိုပင်ပေးလူထားပြည်သူအတွက်သူစွန်သာတိုင်းတပေါင်းတို့ပညာသိရဲ့ဘောဆုံးချိန်အဖွဲ့ဝင်ကြည်ရဲ့ကြမှာလုံးမြင်မလွတ်လည်ရဲ့တွက်ရည်ရွယ်ထားပြည်သူများကတင်စားခေါ်မြန်မာပြည်ရဲ့ပါခင်တော်လွတ်လည်ရဲ့ကိုယူပေးသွားဖို့ကြိုးအောင်ဆန်းနေရဲ့ပေါ်များကဘာတီတွေမမေ့ပါပြည်သူများကတန်ဖိုးထားမမေ့အပ်တော့နေရဲ့တပါ